มันลุสดาเนาะสวยกันยามะส่องช่องยามะเตียามะဖြစ်တယ်အဲ့ဒီထဲမှာဒီညမှာတော့ကျွန်တော်ဆက်လက်ပြီးတော့နံပါတ်6မှာဖော်ပြထားတဲ့ညော်လင့်ချင်းတရားကိုကျွန်တော်စွေးကင်ထားဖို့လိုအပ်တဲ့အကြောင်းနှုတ်ကပတ္တမအကျမ်းစာထဲမှာဖရာသခင်ကူတော်တိုင်ကကျွန်တော်ဖရာသားသမီးတွေကိုတုံ့ပြန်ထားတာတွေ့ရတယ်ပြီးခဲ့တဲ့လမှာကျွန်တော်တို့အဲ့ဒီညော်လင့်ချင်းနဲ့ပတ်သက်ပြီးတော့ဝင်ငှခဲ့တာကတော့နံပါတ်1ညော်လင့်ချင်းထဲမှာဖရာနဲ့ကိုယ့်ရဲ့ညော်လင့်ချင်းထားတတ်သောသူသည်ထိုညော်လင့်ချင်းကိုဖရာဘာလို့ခေါ်ပေးသလဲကောင်းသောညော်လင့်ချင်းနေချေဖယားခင်နိုင်တာကိုယ့်ရဲ့မျောလင်းခြင်းကိုထားတတ်ပြီးတော့အသက်ရှင်တော်သူဆင်းရဲဒုက္ခပြဿနာအခက်အခဲကောင်းစားသည့်ချမ်းသာသည့်ချီးမြှောက်ခြင်းခံရခြင်းနှိမ်ချခြင်းခံရတဲ့ချိန်မှာပြလေဖယား၌ကိုယ့်မျောလင်းခြင်းကိုထားတတ်တော်သူဤတဲ့ဖယားကဘာပြောလဲမင်္ဂလာရှိသောမျောလင်းခြင်းလို့ဟောတယ်နံပါတ်3ကိုယ့်ရဲ့မျောလင်းခြင်းကိုလူအပေါ်မှာမထားသူတပားပုံမှာလည်းမထားအရာဝတ္ထုအပေါ်မှာမထားပဲဖယားသခင်၌ထားတတ်ရင်သူမျိုးလင့်ခြင်းကကျွန်တော်ကိုဘာပေးတယ်ဆိုရင်အသက်ရှင်ခြင်းနဲ့ဆက်ဆိုင်သောမျိုးလင့်ခြင်း living hope ကိုလည်းကျွန်တော်ကိုပေးပါတယ်ဆိုတာပြီးခဲ့တဲ့ခေါက်တုန်းကကျွန်တော်ဝင်ခါခဲ့ပြီးဖြစ်တယ်ဒီညမှာတော့၃ချက်နဲ့ပြန်သွားမယ်နံပါတ်၄မှာရှစ်ကြောက်ခြင်းနဲ့ကင်းသောမျိုးလင့်ခြင်းအင်္ဂလိပ်မှာတော့ reliable hope လို့ခေါ်ပါတယ်ဆိုညှော်လင့်ခြင်းထဲမှာနံပါတ်၄စဒုဋ္ဌချက်ညှော်လင့်ခြင်းကတော့ပါလဲဆိုရင်ရှစ်ကြောက်ခြင်းနဲ့ကင်းသောညှော်လင့်ခြင်းယောမဩရစာခန်းကြီးကအပိုင်ငယ်ကဖတ်ရအောင်သူညှော်လင့်ခြင်းသည်ရှစ်ကြောက်စရာအကြောင်းနဲ့ဘာဖြစ်လဲကင်းလို့ဤဘာကြောင့်လဲအဘယ်ကြောင့်နည်းဟုမူကားငါတို့အားပေးတော်မူသောတန်ရှင်သောဝိညာဉ်တော်သည်ဖယားသခင်၏မြစ်တာတော်ကိုငါတို့စိတ်နှလုံးထဲ၌ဘာလို့ပြီးလဲညွန်လောင်းတော်မူ၏။ယနေ့ပတ်သက်ပြီးတော့ကျွန်တော်ဓမ္မတိကျမ်းထဲမှာအထူးသဖြင့်ခရစ်တော်ကမှားထားတဲ့အခါမှာငါသည်လူစုတို့ရဲ့လက်တော်အနှံချင်းခံရမယ်။လူစုတို့ရဲ့လက်တွေငါအသေးခံပြီးတော့တင်းကျူချင်းခံရမယ်။သုံးရမြောက်သောနေ့မှာတည်ခြင်းတရားကိုငါအောင်မြင်ပြီးတော့ငါထမြောက်မယ်ဂါလိလဲပြည်မှာငါရှိမယ်ဆိုတဲ့အကြောင်းအားလုံးအကြောင်းအရာအစုံကိုဒီသခင်ယေရှုဖခင်ကတပည့်တော်တွေစီမှာအကုန်ပြုတ်ခဲ့ပြီးဖြစ်တယ်နောက်ပြီးတော့တကယ်လဲမိမထားသည့်အတိုင်းတည်ခြင်းကိုအောင်မြင်ထမြောက်ပြီးတဲ့နောက်ဆုံးမှာနော်ကောင်းကင်တို့မကြွခင်မတက်ခင်မှာဘာမှားထားခဲ့လဲဆိုရင်ယေရုရှလင်မြို့မှာနေခဲ့ကြပါငါတင်တို့အတွက်အကောင်းဆုံးသောဥပဇေစရာကိုငါပေးမယ်ယေရုရှလင်မြို့ဘယ်နေရာမှာငါကိုဆိုင်ငတ်နေကြပါဆိုမှသခင်ယေရှုကတုံ့ပြန်ခဲ့တယ်တပည့်တော်တွေကဘာလုပ်တယ်လဲဆိုရင်သခင်ယေရှုရဲ့စကားကိုစိတ်စိတ်နားထောင်ပြီးမှနော်ရေပောင်းစေရေလုံးလုံးဆူတောင်းခြင်းမိတ္တဟာယဖွင့်ခြင်းနဲ့အခုလိုကျွန်တော်မိတ္တဟာယဖွင့်ကြတဲ့တရားတော်၌မွင့်လျော်ပြီးတော့ဆူတောင်းပတ္ထနာခြင်းပတ္ထနာပြုခြင်းအမှုကိုပြုတ်လာတဲ့အခါမှာဘာဖြစ်လာလဲဆိုရင်ဖယားသခင်ကဂတိတော်ရှိသည့်အတိုင်းတန်ရှင်သောဝိညာဉ်တော်နဲ့ထိုဖယားသခင်မြစ်တာတော်ကိုသူတို့ရဲ့အထဲမှာညွှန်းလောင်းတယ်ဆိုတာထည့်ပေးလိုက်တဲ့အခါမှာဘာတွေဖြစ်ဖြစ်လာတယ်လဲဆိုရင်အဲ့ဒီနေ့ဒီကျွန်တော်အများဆုံးသိတဲ့နေ့ကဘာနေ့လဲဆိုပန်တီကုတ်တယ်နေ့ပန်တီဆိုတာကပန်တီဆိုတာကနော်သူတို့ Greek brothers ကမှာတော့50 cost ဆိုတာကပွေ Pentecost ဆိုတဲ့အဓိပ္ပာယ်ကရက်50ပြည့်ပွေတော်လို့အဓိပ္ပာယ်ရတယ်ဧသီလလူမျိုးတွေစမှာဖခင်အထူးမှကြားတဲ့ပွေလည်းဖြစ်ဆိုတော့အဲ့ဒီဖခင်ရဲ့မိန့်တော်မူသည့်အတိုင်းလောကနဲ့ထားမြောက်ပြီးရစ်ပေါင်း40တပြည့်တော်တွေနဲ့နောက်တော်လိုက်တပြည့်တော်များစွာနဲ့ကျင်လည်ပြီးတဲ့နောက်ကောင်းကင်သို့တက်ကြွပြီးတဲ့နောက်ဖယားမိန်တော်မူသည့်အတိုင်းတပြည့်တော်အယောက်120သည်တနည်းအားမှာယေရုရှလင်မြို့မှာစုယုံပြီးစုတောင်းပတ္ထနာပြုတဲ့အခါဖယားသခင်သည်ဂတိတော်ပေးထားသည့်အတိုင်း
แต่ฉันโดวิ่งอินโนกูไอ้ยับยันเสพมาตุ้งลาวปีเด็กขาบารีพี่เปียลาตะเลสุยินตูรบมันมีโอเล่นเด็ดมันมีโอมันเด็ดพยายามจีมาดออามุติจีไม่ดูอาพี่เลยสุยไอ้ยับเตียนเสียอาพี่จีมาดอมุกูพยายามไปเข็งอาพี่ตะเลสุรอเอรินี่มายงจีดูจะพี่ดอริปีติยูเนตมันดอริเย่พอพี่ตุนเดินจีอาพี่ลูบเนี่ยเปียงเลยตัวละสไอ้ยาวต้องทองเปียงเลยไปรอคริสต์โดยอัตินโดเทนต์ติงวินจาร์เลยยีนิชิมิงละคันแต่เย็ดเทมาไอ้ยาวต้องยาไอ้ยาวต้องทองบาจองไอ้ลูพี่อาตัดเลยสูรุษีพยายามตะกินกับมินุกงาปีเมสูเลยแต่ชินโดอุปเสสียาอากงซงสียากงาปีเมลูเปียวเคได้ไอ้ยาวกูตะมันโดเนี่ยยงจีตูตะบี้ตูอะหยอก120กะหญ่อเล่นปิ๊ดสู่ตองจินเนส่องหญ่อเดะคามาพยาธิคินดีติสสารเนปี่สงดอพยากะดิดอตีดอพยาผิดดอจองกูวิ่งตัดชินดอวิ่งดอตุนลองไปเดะคามาจีมาเดะเยรูซาเล็มญุ่นไนอะตีนดอจีสะตินปิ๊ดดอพยากูไดท่องแค่เดเอรินิมาตะเยแท้มาเป็นเลอะหยอก3000จอตียีนิดชิ้นคันปิ๊ดดอคริสต์ดอเยกูขันดาตีฮูดออะตีนดอแท้เมมเบอร์วูဒါကြောင့်မလို့ကျွန်တော်တို့ညှော်လင့်ခြင်းဒီခရစ်တော်ပေါ်၌ထားတတ်ရင်ထားတတ်ရင်ဘာဖြစ်လာသော်လဲဆိုလို့ရှိရင်ထိုညှော်လင့်ခြင်းကကျွန်တော်ကိုရှစ်ကြောက်စရာအကြောင်းလုံးဝကင်းလွတ်စေတယ်။ဒါကြောင့်ကျွန်တော်နည်းစင်အသက်တာမှာဘာအရေးကြီးတယ်လဲဆိုရင်ဖခင်ကကျွန်တော်အပေါ်ကျမအပေါ်ဒီကနေ့အခုချိန်တရားနာနေချိန်မှာဖခင်ကကျွန်တော်ကိုကျမကိုဘာစကားပြောချင်တာလဲဘာကိုသွန်ချင်ချင်တာလဲဘာအမှုကိုပြုတ်ချင်တာလဲလို့မျောလိရင်အဲ့ဒီမျောလင့်ဟာမျောလင့်ချင်ထားတတ်တော်သူရဲ့အပေါ်၌ရှစ်ကြောက်ခြင်းနဲ့ကင်းတော်မျောလင့်ခြင်းအတိုင်းဖရာကြီးပြောဒါကြောင့်နီးရစင်နီးရစင်နီးရစင်အသက်တာမှာဘာလိုအပ်တယ်လဲဆိုအိုးဒီကနေ့ကျွန်တော်ပြန်လဲပြီးတော့အားမြောက်ခြင်းအသက်ရှင်ခြင်းဖရာပေးတယ်ဖရာကဆက်လက်ပြီးတော့ကျွန်တော်အပေါ်မှာကျွန်မရဲ့အသက်တာမှာကောင်းတော်အမှုဝိညာဉ်ပိုင်းဆိုင်မှာကြီးထွားရင်ကျဖို့အတွက်ဘာအလူတော်เนาะပြုတ်ဖို့အတွက်ဒီကနေ့ဘုရားဘာပြုတ်ပေးမလဲဆိုတဲ့မျောလင့်ချင်းထားတတ်ဖို့ဟာအမှန်တမ်းပါလေအချင်းရေးဆက်တဲ့ဆရာကเนาะ teach me one day at a time เนาะ teach me the way one day at a time ကိုရောရဲ့လမ်းကိုရောရဲ့နည်းကိုသိတတ်ဖို့အတွက်တရက်မှာအကျင့်လေးကိုသင်ပေးပါ Don't I don't remember ဒါပေမဲ့အရာအားလုံးကိုကျွန်တော်မမှတ်မိသည့်တိုင်အောင်နေ့ရက်စဉ်ဘဝအသက်တာပူတော့ပူရဲအလူတော့တစ်ခုချင်းတစ်ခုချင်းစီတရက်တရက်တိုင်းသင်ပေးပါလို့အချင်းစက်ခဲ့အချင်းတော်တော်ကောင်းအနှစ်တာအနှစ်ရဲ့နောက်ပတ်တော်နဲ့ညီတော်အချင်းဖြစ်လာလေလူတိုင်းနှစ်သက်တဲ့အချင်းလူတိုင်းရဲ့နှုတ်မှာချင်းမွန်လို့အမဝါတဲ့အချင်းဖြစ်လာအကြောင်းဟောရဖျားနိုင်မျိုးလင်းချင်းထားတတ်တော်သူဤရှစ်ကြောက်ခြင်းနဲ့ဖယားကလုံးဝစေအဲမြစ်ချက်ဖယားနိုင်ကျွန်တော်ရဲ့မျိုးလင်းခြင်းကိုထားတတ်ရင်ကျွန်တော်ရဲ့မျိုးလင်းခြင်းတွေဘလို့မျိုးလင်းခြင်းမျိုးဖြစ်လာတယ်လဲဆိုမယွေးလျော့နိုင်သောမျိုးလင့်ခြင်းဖြစ်လာ။ခါလီကြရင်ကျွန်တော်ရဲ့ဇနီးပေါ်မှာဇနီးကလည်းကျွန်တော်အပေါ်မျိုးလင့်ခြင်းထားတတ်ရင်မျိုးလင့်ခြင်းထားတဲ့အတိုင်းဖြစ်မလာရင်ကျွန်တော်ဘာဖြစ်ကုန်လဲ။စိတ်တက်ကြပြီးတော့လက်ပန်းကြလာ။အလားတူပဲကျွန်တော်အားကိုးရတဲ့နော်ပုတ်ကူတူခေါင်းဆောင်တူပေါ်မှာမျိုးလင့်ခြင်းထားပြီးတော့မျိုးလင့်ချက်အတိုင်းဖြစ်မလာရင်ကျွန်တော်မျိုးလင့်ခြင်းဟာယွေးလျော့လာပြီးတော့လူဟာပင်ပန်းပြီးတော့ဝင်နေတယ်။ဒါကြောင့်ကျွန်တော်ရဲ့အသက်တာမှာအရေးကြီးတာကဘယ်အမှုကိုပြုသည်မဆိုအရေးကြီးဆုံးကမျောလင့်ခြင်းသူကိုဘယ်မှာထားတတ်ဖို့အရေးကြီးတယ်လဲဆိုရင်ဖယားသခင်၌ထားတတ်ဖို့ဟာအရေးကြီးဆုံးဖြစ်တယ်။ကိုလိုသဲခန်းကြီး1အပိုက်ငယ်22နဲ့23အတူတူကဖတ်ရအောင်။ညာဟောချက်လည်းနည်းနည်းလေးပဲ၃ချက်လေးပဲပြင်ထားတယ်။ကိုလိုသဲခန်းကြီး1 22နဲ့23ဖတ်ရအောင်။အကြောင်းမူကားကောင်းကင်အောက်၌ရှိသည်များသောဝိညာဉ်ရသတ္တဝါတို့အားဟောပြောသဖြင့်သင်တို့သည်ကိုယ်တိုင်ကြားရပြီတော့ဧဝံဂေလိတရားဤဗါလဲ
มยอเล่นเชมาไม่ยุ่ยเหลียวเบ้ไต่เมจจาชินตีจีชินเนี่ยตะกว่าเมียนเมียนสวายงจีจาลินตันชินสินเจเล่อเป็ดตินกุ่ยเนี่ยกินลุ่ยเล่ชื่อตอตินโดกูชื่อดอหน่ายสิตะมีอาจารย์ดีเอวงกิริตยาเนี่ยสะสั่นดอไม่ยุ่ยเหลียวနိုင်ดอเหมียวลินจินเนาะยาเนี่ยปัดตะปิรอအယွေလျော့နိုင်ခြင်းနဲ့ပတ်သက်တဲ့မျောလင့်ခြင်းကိုကျွန်တော်ပြမယ်ဆိုရင်ယောမအခန်းကြီး၈ပိုက်ငယ်၂၄မှာတစ်ချက်လောက်ကြည့်ရအောင်မျောလင့်ခြင်းနဲ့ပတ်သက်ပြီးတော့ရှင်းလင်းခြင်းလေးတွေဖတ်ရအောင်ငါတို့သည်မျောလင့်ခြင်းအားဖြင့်ဘာရလဲကဲတင်တော်မူခြင်းသို့ရောက်ကြ၏ဘာကူမျောလင့်တယ်လဲဤဝန်ကြီးလေးတရားကိုစာငတ်စွာဖြင့်ကျွန်တော်ခံယူတဲ့အခါမှာတဲ့အဲ့ဒီဤဝန်ကြီးလေးတရားနဲ့ဆက်ဆိုင်တဲ့မယွေလောနိုင်တော့မျောလင့်ခြင်းရတယ်အဲ့ဒီမျောလင့်ခြင်းအားဖြင့်ဘာအကျိုးခံစားရလဲဆိုရင်ကဲတင်တော်မူခြင်းတော့ဘာပြောလဲရောက်ကြဤရောက်ရလက်တက်လို့မပြောဘူးเนาะအသီးအချာဖြည့်ပေးပြီးထားပြီအေးဝင်ကြီးလေးနဲ့သက်ဆိုင်တဲ့မျောလင့်ခြင်းကိုထားတတ်သောသူတိုင်းပုံ၌ဖျားပြုတ်တဲ့ဂျေစုကကဲတင်တော်မူခြင်းတော့ဘာပြောလဲရောက်ကြဤအသီးအချာပြောထားတယ်ပြည့်ပြည့်စုံခြင်းကိုလည်းဖော်ပြထားတယ်။ဒါပေမဲ့မျောလင့်ခြင်းလို့ပြောတဲ့အခါမှာတဲ့ရှင်လင့်ချက်ဖော်ပြထားတယ်။မျောလင့်သောအရာကိုတွေးမြင်လျင်မပြောလဲ။မျောလင့်စရာအကြောင်းမရှိဘူး။တွေးမြင်သောအရာကိုအဘယ်ကြောင့်မျောလင့်ရမည်။ဒါကြောင့်ဧဝံဂေလိတို့ကြားရတယ်ဖခင်နှုတ်ကပတ်တော်ကြားရတယ်အဲ့ဒီကြားရတဲ့အပေါ်မှာနှုတ်ကပတ်တော်ကိုမြဲမြဲဆွေးကင်ပြီးတော့ဖယားကဒီနှုတ်ကပတ်တော်ထဲမှာဒီလူပြောထားတယ်ဒါကြောင့်ဖယားကဂတိတော်ဖယားဖြစ်တော့ကြောင့်ဒီနှုတ်ကပတ်တော်အတိုင်းကျွန်တော်ရဲ့ကျမရဲ့ကျွန်တော်တို့မိသားစုကျမတို့မိသားစုပုံမှာအလုတ်ပုံမှာပညာသားသမီးရဲ့ပညာရေးပုံမှာပြည့်စုံလာလိမ့်မယ်လို့ညှော်လင့်ခြင်းထားတတ်ရင်အဲ့ဒီညှော်လင့်ခြင်းကဘယ်တော့မှရွေးလျော့မှာမဟုတ်ဘူးဘာကြောင့်လဲဆိုအောက်ရဖယားဒီဂတိတော်မဟုတ်ဘူးသစ္စာငဲမြန်တော်ဖယားချက်အမေရန်ဖန်ရကန်ကျွန်တော်တို့ကတော့မျောလင့်ခြင်းကိုဘာဖြစ်ပဲမြင်တွေ့ခြင်းကြလဲမြင်နိုင်တွေ့နိုင်မှာပဲအဲ့ဒီမျောလင့်ခြင်းကိုထားခြင်းကြတယ်ဒါပေမဲ့ဖယားသခင်ကတော့မှဘာပြောထားလဲသခင်ယေရှုကိုငါတို့ထမြောက်ကြောင်းကိုယ်တိုင်မျက်စိအဖြစ်မြင်တွေ့ပြီတကယ်ငါတို့သခင်ထမြောက်ပြီလို့ငယ်ချင်းတွေကအပြည့်တော်တွေကပြောပြတဲ့အခါတော့မှကဘာပြောလဲဟာငါတို့မယုံအဲ့ဒီငါရဲ့သခင်ကိုမျက်စိအဖြစ်ကိုယ်တိုင်မြင်ပြီးတော့တဲ့မြည်ယုံတာမကဘူးသူ့လက်နှစ်ဖက်မှာတမ်းမှုရိုက်ထားတဲ့ဒဏ်ရာနှစ်ဖေးမှာထူးထားတဲ့လှနဲ့ထူးထားတဲ့ဒဏ်ရာဒဏ်ချစ်တွေကိုငါမြည်ယုံတာမကလက်နဲ့သူ့ဆမ်းမတာလင်ငါယုံကြည်မယ်သူတဲ့ခိုင်မာတဲ့အလုံးသားနဲ့ဆုံးဖြတ်ချလိုက်တဲ့အခါမှာသခင်ယေရှုကကိုယ်ယောင်ပြလာတယ်အဲတော့မှတင်ဒီငါကုမြင့်မှဆန်းတရမှယုံမယ်လို့ပြောတယ်မလားကဲငါ့လာချပါဆန်းတပါလက်ဖွားတွေပေးတယ်အနာတွေကိုပူတိုင်းတုခိုင်းတယ်ဆန်းခိုင်းတဲ့ခါမှာတော့မကဘာပြောလဲအိုးငါရဲ့အရှင်ငါရဲ့သခင်ပါတကားယုံကြည်လာအဲ့လိုယုံကြည်လာတဲ့ခါမှာသခင်ယေရှုဘာပြောတော့မတင်ဒီငါကိုမြင်တော့ကြောင့်ဒါယုံတယ်ဒါပေမဲ့ငါကိုမမြင်ဘဲနဲ့ယုံတော်သူတည်တာ၍ဘာဖြစ်လဲမိင်္ဂလာရှိတယ်ဒါကြောင့်ကနေ့ကျွန်တော်လူတော်တော်များများကမျောလင့်ခြင်းဆိုတာအိုးမျက်လုံးကြီးပေးပြပေးမှအဲ့ဒါကိုမြင်နိုင်မှစမ်းသပ်နိုင်မှယုံကျင်ကြတယ်မျောလင့်ခြင်းကိုထားတတ်ကြတယ်ဒါပေမဲ့ဖယားတဲ့လူကျင်တာကဘာလဲဖယားရဲ့နှုတ်ကပတ်တော်ကိုအပြည့်ဝယုံကြည်ဆွေးကင်ထားတယ်ဆိုရင်တဲ့အဲ့ဒီနှုတ်ကပတ်တော်၌မျောလင့်ခြင်းထားတတ်သောသူရဲ့မျောလင့်ခြင်းသည်ဘယ်တော့မှမရွေ့လျော့ပဲတည်မြဲရသောအခွင့်ကိုပြားပေးမယ်။အထူးသဖြင့်ကဲတင်တော်မူခြင်းဧဝံဂေလိသက်ဆိုင်သောကဲတင်တော်မူခြင်းသို့ရောက်မယ်ဆိုတဲ့ဂတိတော်ပေးထားပါလေ။အဲ့ဒါနဲ့ပတ်သက်ပြီးတော့ကဘာဝချက်ခန်းကြီး41အပိုင်ငယ်44မှာတစ်ချက်လောက်ဖတ်ရအောင်။ဖာရောမင်းကလည်းငါသည်ဖာရောဘုရင်မအီတို့ဖြစ်၍
ตีอีอควีมชิลินเอกอตุบีตะชาวลงด้วยอะเบตูมะบาผิดแลมิมิเล็ดฉีโกมะจั่วยาหุเม่งดอมปิบะดุกะบะดุเปียวดาแลพาโรมินจีกาโยตะโกบาไปดาแลอควีตะโกอานาปิอะเดสกาจีฉิดอะระเนปะตะเปียวอะจิ้นเปียวมะซวยพยาธิคินกะโยตะโกยูบายูปิတော့ယူပါယုံရှိတဲ့ခါမှာတကယ်ကောင်းတဲ့ယူပါယုံတန်ဖိုးရှိတဲ့မြင့်မြတ်တဲ့ယူပါယုံကျူဖရာတို့ပေးလိုက်ပေးတဲ့ခါမှာအဲ့ဒီယူပါယုံအကြောင်းအိမ့်မဲ့အကြောင်းကိုအဖေးအမေတွေညီအကိုတွေအားလုံးကိုပြောပြတော့အဖေးအမေတွေကတောင်းမှဘာဖြစ်လဲယောသက်ကမျိုးစုတယ်ဟဲ့ယောသက်နင့်အိမ့်မဲ့ကြီးကမိမတွေကတောင်းနေရှိမှာဦးချရမယ့်အိမ့်မဲ့ကြီးပါလားသူ့ဘေးမှာမိမတွေကတောင်းမျိုးစုတယ်အိမ့်မဲ့ကြီးဖြစ်လာသူရဲ့အကူတွေအတွေ့ဆုံတော့ညူဆူယုံတော်မကယောသက်ကိုမုန်းတာမှအတီတက်ချင်လောက်တဲ့အဆင့်တိဖြစ်သွားဖျားပေးတဲ့ယူပါယုံဖျားပေးတဲ့အိမ်အဲ့လိုဖြစ်လာတဲ့ခါမှာဖျားသခင်ကပေးထားတဲ့ယူပါယုံပြည့်ပြည့်စုံဖို့အတွက်ဆိုရင်ဘယ်လိုဖြစ်လာသလဲဖျားရဲ့ကဲတင်တော်မူခြင်းအံ့ဩဖို့ကောင်းမိဘအညူစုခံရတဲ့ဖျားပေးတဲ့အိမ်ညီအကိုတွေတက်ချင်လောက်တဲ့အဆင့်တိရောက်ခဲ့တဲ့ဖျားပေးတဲ့အိမ်မဲ့သူ့မှာရှိထားတော့အကျင့်နဲ့ပြောရမယ်ဆိုညီအကိုတွေကတောင်မှဒွင်းထဲမှာရောက်နော်၆သွေးတဲ့ဒွင်းနဲ့ဒီထဲမှာထည့်လိုက်တယ်နောက်ဆုံးမှာကျွန်းအဖြစ်ရောင်းလိုက်တယ်ဆိုဖျားပေးတဲ့အချိန်မှာယောသက်ရဲ့အိမ်မှာအရန်ကောင်းတယ်သူလည်းတော်တော်လေးမျောလင့်ရှာပါတယ်အဲ့လိုဘယ်လိုပြင်းများပြည့်ပြည့်စုံလာမလဲလို့မျောလင့်တယ်သို့တော့သူမျောလင့်တဲ့ဖျားပေးထားတဲ့အိမ်မက်ကြီးဟာပြည့်ပြည့်စုံဖို့အတွက်ဖျားဘယ်လိုလုပ်ပေးတယ်လဲသူတပါတိုင်းနိုင်ငံတွန်အဖြစ်ခေါ်ဆိုအဲ့ဒီအကြောင်းစဉ်းစားတဲ့ခါမှာတကယ်လည်းတစ်ဖက်မှာအယံဝတ်နေစရာတီးခွေးစရာဖြစ်ရဲ့ကြီးဖြစ်ရဲ့ပန်းတစ်ဖက်မှာကျွန်တော်ပြန်စဉ်းစားတယ်တကယ်လို့သာယောသက်ဒီသူရဲ့အကူတွေကအဲ့လိုမျိုးလုံးကြံမခံခဲ့ရင်သူရဲ့အိမ်မှာဘယ်တော့မှအဖေအမေတွေဥချလောက်တဲ့မင်းရထုတ်ကိုဘယ်တော့မှရနိုင်မှာနော်သိကြလေးနားထောင်စေချင်တယ်ဒါကြောင့်ဖယားတကင်နိုင်မျောလင့်ရင်အဲ့ဒီမျောလင့်ခြင်းဒီမရွေးလျော့နိုင်တော့မျောလင့်ခြင်းလို့ကျွန်တော်ပြောပြီးပြီယောသက်ဖယားပေါ်မှာဖယားပေးထားတဲ့ဖယားရဲ့အိမ်မက်ပြည့်ပြည့်စုံဖို့အတွက်အကူဒီကနော်လုတ်ကြံခံရလောက်တဲ့အထိနော်နောက်ဆုံးတွန်ဘဝရောက်သွားရောင်စားခံသူခံရတဲ့အချိန်မှာတော့ဩငါရဲ့ဝင်းမိခင်ဖတ်ခင်ဝင်းချင်းကြီးကိုမောင်နှမတွေဘတော်မှာငါမတွေ့ရတော့ပါလားငါဘိုးကဘာဖြစ်မလဲဆိုတော့အနာကမှာတော့တော်တော်လေးမှောင်မိုက်စဉ်းစားကြည့်မတွေ့ဝင်စီအဲ့ဒီအချိန်မှာယောသက်ကနော်အသက်30မှာမင်းဖြစ်တယ်ဟော second နှစ်လောက်ကျွန်းခံရကျွန်းမှာနေခဲ့ရတယ်ကျွန်းဘဝဖြစ်နေခဲ့ရတယ်73နှစ်အရွယ်ဘယ်နိုင်ငံမှာတော့မရောက်ဖူးသေးတဲ့လူငယ် teenager လေးဖြစ်တယ်စင်စားကြည့်တကယ်လို့ဒါကျွန်တော်ရဲ့သားသမီးလေးကျွန်တော်သမီးက73နှစ်ဆိုတော့အခုအချိန်မှာကျွန်းအဖြစ်ရောင်းစားလိုက်ပဲသူရဲ့သူဘလောက်များမိဘကိုတန်တာပြတော့သူ့ဘဝမှာဘလောက်ကြီးနာကြီးဖယားသာမတိရောတာအဲ့ဒီဘဝကြုံနေတဲ့အချိန်မှာဘဝပစ္စည်းလာဘဝကနာကြီးပြီးတော့အကြီးတန်းပြီးတော့ငင်းအကူတွေကိုလဲမုံပြီးတော့တေလုတေချင်လောက်အောင်အများစားစကားမတက်မတွေ့ဘူးမကြုံဘူးကျွန်တော့မပြုံးနေအောင်ကိုယ်နိုင်ငံမှာပဲကျွန်တော်စံစာကြောင်းတက်ဖို့အတွက်ရန်ကုန်ကိုဆင်းသွားတဲ့ခါမှာယထာဘူဒာကနေဆင်းလိုက်တာဟာလူကယာကြီးကနန်းထွက်ဘူဒာမှာဆောင်းတဲ့လူပြန်သွားမဲ့လူနဲ့ဆင်းတဲ့လူနဲ့ဆိုတော့လူကထောင်ကြီးကနန်းရှိတယ်ရန်ကုန်မှာတက္ကစီ
ลูซ่องเนี่ยลูรีเนี่ยโอ้อสุมเว้ยกุมปิสิอติอปูรีเนี่ยสรว่าลูอมญาจีไอ้ดิเทมาอตานเนี่ยสุญญานี่ล่ะเว้ยだแม้จนอตีได้ลูตะย่องมาไม่ရှိဘူးတွေ့ဖူးတဲ့လူလည်းမရှိဘူးညင်ဖူးတဲ့လူလည်းမရှိဘူးကြားဖူးတဲ့နာမည်လည်းမရှိဘူးတော့ရန်ကုန်ရောက်သွားတော့ဖြစ်လေအာရကြောင်တောင်တောင်လေးဖြစ်တယ်မန္တလေးရမုံရွာရောက်ရင်လည်းတည်တယ်မလားစိုက်ကားသမားတွေနော်တက္ကစီသမားတွေသူများကိုဆွဲတာမှဟလာကိုပစ္စည်းကိုတို့လူယူသွားတယ်လို့ပဲကျွန်တော်တို့ကိုလူကိုရဖို့အတွက်လေကတ်စတမာရဖို့ဘာလို့လဲဆိုကျွန်တော်အဲ့ကိုတခါတည်းမှသွားပြတော့အခုလာခဲ့တယ်ဟာတခါတည်းအပိုင်တွက်ပြီးပြမှတခါတည်းခေါ်တော့တာကျွန်တော်ကတောနေလာတယ်နေကနေလာတယ်ဆိုတော့ကောင်းကောင်းသိတယ်စကားအပြိုးဆိုလေးတန်လဲမန္တလေးသားမုံရွာသားရဲ့လေးတန်ရန်ကုန်သားရဲ့လေးတန်မတူဘူးရန်ကုန်ရောက်ခါစရေးစားတော့ยีเคยีตะขั่วไปบาโลပြောတာဘာပြောတာလဲยีเคยีตะขั่วဘာပြောတာလဲยีเคยีตะขั่วอะตะโบ้မပေါ့ဘူးဒါနဲ့ဟာဒီလူကตะโบ้မပေါ့ပါလားဆိုยีเกสอ๋อဟုတ်ဟဲ့လားအဲ့လူပြောလေအဲ့စူပါတခါတည်းยีထည့်ပေးလိုက်တာအပြောတာသူ့လင်တာနဲ့သူရှိတယ်အညာမှာလဲသူ့လေတာနဲ့သူရှိတယ်ကလေးမျိုးမှာနဲ့သူ့ရဲ့လေတာနဲ့ရှိတယ်ပြောချင်တာကရန်ကုန်မြို့ကြီးမှာရောက်တော့ဟာ you are laying နေတာပဲယောသပ်ဘဝမှာကောင်းစားဖို့အတွက်ပညာတော်သင်ဖို့အတွက်ထွက်သွားတာမဟုတ်ဘဲနဲ့အကူရီရဲ့မနာလိုဝန်တုံမှုကြောင့်လှုပ်ကြံခြင်းခံရလို့ရောင်စားခြင်းခံလိုက်တယ်အကျင့်နဲ့ပြောမှဆိုရင်သူ့ဘဝမှာမျော်လင့်ခြင်းဆိုလို့ဘယ်နေရာမှမရှိဘူးသူ့ရဲ့ဘဝဟာအမှောင်ကြီးကတခါတည်းဖုံးလာတယ်အဲ့ဒီဂျာဒဲကစင်ကယ်ပေါ်တီဖိုင်ရဲ့ဇနီးကလှုပ်ကြံပြန်တော့လေအမှောင်ဆုံးဒန်ဂျင်ဆိုတဲ့နေရာမှာရောက်ပါပြီယောသတ်လူဖြစ်ချင်တဲ့လူတော့အများကြီးဒါမဲ့ယောသတ်လူတွေ့ကြုံချင်တဲ့လူကတော့ခက်နေတယ်လူတယောက်ပဲရှိမှာဒါပေမဲ့ယောသတ်ဒီဘဝမှာခါသီးတဲ့အများကြုံတွေ့ရပြီသူ့ရဲ့မျောလင့်ခြင်းကိုပဲမှာပဲထားလေအိမ်မက်မက်တဲ့လူနှစ်ယောက်ဘာသာပြန်ပြီးတော့ငါ့ကိုမမင်းနဲ့နော်ဆိုတော့လူကလည်းမိသွားပြန်ရောဘာမှမျိုးလင့်ခြင်းမရှိဘူးသို့တော်သူ့ရဲ့မျိုးလင့်ခြင်းသူ့ဘယ်မှာပဲထားလဲဖယားစီမှာပဲသူ့ရဲ့မျိုးလင့်ခြင်းကိုထားပြီးတော့ဖယားကိုပဲစီစီမျိုးလင့်ပြီးမှာကောင်းစားတဲ့ချိန်ဆင်းရဲဒုက္ခနွမ်းပါတဲ့ချိန်မှာပဲဖယားကိုမျိုးလင့်ပြီးတော့စောင့်မျှော်နေတဲ့ခါလုံးဝမထင်မမှတ်တဲ့အချိန်မှာဖယားရဲ့ချီးမြှောက်ခါရတယ်။ဖယားနာမတော့တိုက်ပုံကြီး။ဈေးတခါတလေကြာရင်ကျွန်တော်ဘဝတက်တာဘသူမှမသိနားမလည်တဲ့ဘသူမှကိုချင်းမစားပေးနိုင်တဲ့ဘသူမှမကူညီနိုင်တဲ့အခက်အခဲပြဿနာရှိကောင်းရှိလိမ့်စိတ်တကြဖို့စိတ်ပြည့်စုံမှုတွေအများကြီးခံကောင်းခံရလိမ့်အဲ့ဒီအချိန်မှာကျွန်တော်ဘာလုပ်ဖို့လိုသလဲ။ဖယားပေါ်၌ကိုယ့်ရဲ့အချိန်ကိုပဲထားရအောင်။ယောသတ်ရဲ့အသက်တာမှာဘလောက်ပဲပင်ပန်းနွမ်းပလိစေ။ဆက်ခုနှစ်လုံးလုံးကျွန်းအဖြစ်ဆက်ဆံခဲ့ရတော့။မိဘနဲ့ဝေခဲ့ရတော့။သူ့တိုင်းပြည်ကြီးကနေဝေခဲ့ရတော့လေ။ဖယားစီမှာမျောလင့်တဲ့အခါမှာသူမမျောလင့်ခဲ့တဲ့ဖရာရဲ့ချီးမြှောက်ခြင်းကပါလေယောသတ်အေကုတ်တုတနိုင်ငံလုံးမှာရှိတဲ့လူတွေလက်ဒီချီးဒီကြွဖို့ထုတ်ရှားဖို့ဟာမင်းရဲ့အမိန့်တခွင့်မပါဘဲနဲ့ဘသူမှမကြွရဘူး။အိုးဖရာကိနိုင်မျောလင့်ခြင်းထားတတ်သောသူရဲ့မျောလင့်ခြင်းဟာပျောက်ကွေသွားပြီလားအရည်ပျော်သွားပြီလားလို့ထင်မှတ်ရသည့်တိုင်အောင်အဲ့ဒီအရာအထဲမှာဖယားရဲ့ချီးမြှောက်ခြင်းအမြဲတမ်းဒါကြောင့်ချစ်တော်ဓမ္မမိတ်တို့ကျွန်တော်မျှော်လင့်ခြင်းကိုဖယားမှာထားကြတယ်။ကောင်းစားတဲ့ချိန်သွားတော်လောက်ဆင်းရဲတဲ့ချိန်ချီးမြှောက်ခြင်းခံရတဲ့ချိန်နှိမ်ချရတဲ့ချိန်ရေမိုးရတဲ့ချိန်ငိုကြွေးရတဲ့အချိန်အချစ်ခံရတဲ့ချိန်အပယ်ခံရတဲ့ချိန်မည်သည့်အချက်ဆိုကျွန်တော်ရဲ့မျှော်လင့်ခြင်းကိုဖျားပိုင်သူကဲတို့ထားတဲ့ကျွန်တော်ရဲ့မျှော်လင့်ခြင်းဘယ်တော့မှ
มาอยู่เลี้ยวไหนก็เนื้อเลี้ยงเช่นพี่ยากะขันขันซิมแล้วสู้พี่ยากินนั่นจะนอนเนื้อเลี้ยงเช่นกูท่าได้ยังไอ้เนื้อเลี้ยงเช่นที่พี่ยากะเป็นลูกพี่องเล็บปิดเลยบ่งอัตยีเนี่ยสั่งดอเนื้อเลี้ยงพี่ละพี่ยาไหนเนื้อเลี้ยงเช่นจะนอนท่าได้ยังจะนอนมันเนื้อมันเหล่าเดะพี่ยาปิดดอบ่งอัตยีเนี่ยสั่งดอเนื้อเลี้ยงเช่นพี่ยากะยังเปียกโอโลเตะขันจิตเตอไปเนี่ยนั่นเสกโอโลเตะขันจิตเตนั่นเสกพี่ยาวแต่บาเนื้อตาเราด้วยอีเน่เนโดอายาเน่สั่งดอบาเลมหาศีสิงกาอเบญญะหลอกจีติกูตันชินตูรุติติเสจิงหาพยาธิกินอลูรอชีบาจองเลทูศีสิงกาลูศีสิงเมียวเลบงอติโกเมียวเล่นชิอาจองตีหูดอตินลุอะเทไนตีดอมดอคริตดอเปตินามารอไดปงจีบาซีพยาไหนเมียวเล่นเช่นท่าใจเย่พยากะบ่งอัตยีเนี่ยสั่งดอเมียวเล่นเช่นเพียงเล่ไปเอริอายาดีเน่นเน่ดออายาเพียตโลเรติเช่มหาซีสิงเล่เพียเอริมหาซีสิงกะบลูเพียสิเล่บ่งอัตยีกูเมียวเล่นเช่นอาจารย์ที่อยู่ตัวตินดูอัตเทนัยอีดอมุตัวครีดอไปดีอาจารย์พยาไหนจะเรียนมีเรื่องเช่นท่าแต่ลายทุกฤดูอาเจ็บบ่งตีเนี่ยสั่งดอกมีเรื่องเช่นเพื่อลาเดทุมีเรื่องเช่นดีจะนกบ้าจะนกปนให้บ้าเพื่อสิเลมหาซีสิงเพื่อสิเดเอริซีสิงเพื่อสิเดไอ้ยากูพยาเย่ตาตมีดีมตีเมนเนบุพยาไม่อลูรอไม่ชิวตุยอลูรอกะเอริไอ้ยาดีพยาเขียนตีเจลูเดตันชินตูรุอาลงตีเซลุเดอลูรอจีဖြစ်တယ်အဲ့ဒီအကြောင်းအရာနဲ့ပတ်သက်ပြီးတော့ယုံကြည်သူတွေသိသလားဆိုသိပါတယ်ဟေဘေခန်းကြီး7အပိုင်ငယ်16ဖတ်ရအောင်ထူပြီကိုမအောင်မေပဲကောင်းကင်ပြည်တီးဟူသောတာ၍မြတ်သောပြည်ကိုမလုပ်ကြတာလဲတောင်းတာချင်းရှိကြ၏ထို့ကြောင့်ဖယားသခင်သည်သူတို့ဤพยาหูยขอวอจิงโกชิดอมมูตูรุณีเสียบุญญุโกบาลุไปแลตีทองดอมบีพยาทะกินไนเหม่อเล่นชินท้าตะลาเยโลกอยาโปไนหมอบเวเนลูอโปไนหมอบเวเนพยาโปไนเหม่อเล่นชินท้าตะลาเยထူမျောလင့်ခြင်းသည်ဘုံအသေးနဲ့ဆိုင်သောမျောလင့်ခြင်းဖြစ်လာပြီးတော့ตา၍မြတ်သောပြည်ကိုလည်းဖယားကကျွန်တော်တို့ပြင်ဆင်ပေးတယ်။ဒါကြောင့်ဖယား၌မျောလင့်ခြင်းထားသောသူတွေပေါ့ဟာဖယားသခင်အယံကုန်ယူ။သူတို့ဤဖယားဟူ၍ခေါ်ဝေါ်ခြင်းကိုဖယားဘာဖြစ်တယ်လဲ။ရှစ်တော်မမို့ကျွန်တော်မျောလင့်ခြင်းဖယားပေါ်မှာပဲထားတတ်တယ်။တင့်ကိုဖယားကအဒါငါသားသူရဲ့ဖယားငါပါလို့ပြောဖို့အတွက်ဖယားမရှိဘူးနာမတော်တိုင်းပုံကြည့်ပါစေခါလေကြရင်စိုးတဲ့နားမထောင်တဲ့ကလေးတွေရဲ့မိဘဖြစ်ရတာဖြစ်စရာလို့ကျွန်တော်ခံစားရမလားကျွန်တော်ကြုံဖူးတဲ့ကျွန်တော်နေရာမှာကျွန်တော်နေထိုင်တဲ့ကြည်ပြင်းတဲ့နေရာလေးမှာသူသားကြီးကအရန်လိမ်ပါတယ်အဲ့ဒီတော့ဆစ်ထွက်ဖြစ်တဲ့ခါကျတော့ကျွန်တော်ငငယ်တုန်းကကျွန်တော်ဆစ်ထွက်အရန်ခက်စားဖို့တယ်ခက်ရီစီကြောင်းလိုက်တယ်နော်စစ်ထွက်အရန်ခက်စားခဲ့ပူတယ်ပြီးမှတင်ဘောသားခက်စားတယ်ပြီးမှမလေးရှားစင်ကာပူခက်စားတယ်ပြီးမှဘာခက်စားလဲအဲတာတရနိုင်ငံခက်စားခဲ့တာခက်ရီစီးကြောင်းလိုက်ပေါ့အဲ့ဒီတုန်းကသူ့သားကြီးကစစ်တပ်ထွက်ဆိုတော့အမေကအရန်ကုန်ယူတာအရန်ကုန်ယူတော့သားကြီးကိုတငယ်ချင်းတွေလာတဲ့ခါမှာတိုင်းရင်သားတိုင်းရင်သူဆိုတော့စကားလည်းသိမရမြန်မာလူကောင်းကောင်းမရအဲ့ဒါငါသမီးအကြီးဆုံးလျင်ပန်ပါဆိုပြီးမှဂုံယူစွာနဲ့သူ့ရဲ့တငယ်ချင်းကိုမိတ်ဆက်ပေးလိုက်တယ်ဒါကအမေသမီးမဟုတ်ဘူးဒါလို့ပြန်ပြောလဲအော်ဟုတ်တယ်အဲ့ဒါငါသားအကြီးဆုံးလျင်ပန်ပါလို့မှသူ့ရဲ့တငယ်ချင်းကိုမိတ်ဆက်ပေးတယ်ဘာကြောင့်မိတ်ဆက်ပေးလဲဆိုရင်သူ့သားကစစ်ထွက်လေအဲ့တုန်းကစစ်ထွက်တော့တော်တော်လေး
ยีปันซาราโอตัวเมียกงอยู่วนจ้วซอเนี่ยตัวสะตะกะเนี่ยเปลี่ยนลาเลยสุบะไม่เสร็จไปแม่จนรถตังเงินไปยาวรอมีบ่าเรียตุ้มยาชิมาโอ้ตาตมีเป็นยาวทุ่งกาเลยสระตุ้มยาวทุ่งกาเลยอจีเอเป็นตุ้มเลยนามีเป็นลูกคนเลยลูกคอคอคอไม่เลยอังเงยส่งว่าเนเน่ปีเด็กมาเนาะมีบ่าเรียโอ้ตาเงยรอตุ้มนามีเป็นลูกคอบ่าเลยดามีตัวรออายันปีเด็กต้องก็ไม่เสร็จเช่นเนาะตาเงยพิโอได้เมียนนาค่ะไม่กองเมียนนาพิจารอาจารย์เลยสรมะเล็งแต่เล็งมาได้ตาตะมีสุมีบาอย่างกงอลาตูเบพยาธิคินน่ะจนเราเหม่อเล่นจิ้งโกท้าตัดเยพยาธิคินก็ตีนเยพยาผิดจิ้งโกขอบ่ลงว่าบ่ชิบูคาลีจังกุกกุชิมิเดหุดมะล่ะกุกกุตองชิตัดตาตะมีดิยะแลจนเราอังกฤษสกานามาแลดีเทคโนโลยีอาจารย์แลออน้ำมาเลยบุอังกฤษก็เลยมาตัดเด็กเข้ามาตาตมีเดียตุ้มยาชิมาจนลูกก็ยังเชื่อเด้ออะไรใจนั่นแหละอังกฤษก็พูดเลยพูดแต่มาตัดเด็กลุนี่มาเราตัดเด็กลุทีนั่นเลยอเมแต่แกพูดในเนสก็พูดเลยเข้ามาขาลีจันตมีอ่ะยังเชื่อเด้อตุ้มยันหาจีนตีเด้ออภิวอภิเยอังกฤษก็เล่ามาอภิสกาอังกฤษสกามากองมุสว่าตูตีรอเมนาเนี่ยหูแลดิเนี่ยกองโหไล่แน่นี่อเมเสียรอไม่ชิบูลูอัดเดอะหยาชิโลปิโอดาเวชโยจินดาบาเลยสิจนรุหะมะปี้สุอาเนเดะลูริผิดหอดเนาะตองโตมะปี้ส่งดออาเนเดะพยาธาตะมีลีริกาซงลินดอมูดอทาวระพยาเนี่ยเหมียวเล่นจิ้งโกท้าตัดลายทูตูรุอิพยาหูยขอวจิงกูพยากรรมเชื่อบูนี่เบียเซตินเซงาเอโกตูปีซีซิงแทคริโดจอกเกเยชินดุขคติมอเชบลูคันซาเลตาล้วยเม็ดตอซีซิงผิดติกูสိတ်ทินตะผิดละกองยงจีชินสိတ်ชิ่ยพาร้อบยินอิตาหูยวยพอชินอขွင့်ကိုဘာလုပ်လိုက်လဲပယ်တယ်သူရဲ့မျောလင့်ခြင်းကတော့တကယ်တမ်းဆိုရင်လူဖက်ကနေကြည့်ရင်အဲ့ဒီအခြေခါမှာကဘာမှာစီးပွားရေးတိတ်ပန်နေပညာဆိုင်ရာမှာဒုက္ခဒုက္ခနဲ့ရှင်အဲကုတ်တူပြီကိုရှင်နိုင်တဲ့နိုင်ငံဖြစ်အဲ့ဒီအချိန်မှာပရင်ရဲ့ပလင်ပဘလင်ရဲ့အခွင့်အာဏာဆက်ခံမဲ့လူဖြစ်ဖို့ဆိုတာလူတိုင်းလူချင်းမှာပဲအခုချိန်မှာတောင်မှအမေရိကန်သမ္မတဖြစ်ချင်းလွန်းလို့ကျွန်တော်နော်2020တုန်းကအကြီးကျယ်မင်းဆန္ဒကိုကျွန်တော်ထည့်ခဲ့ကြတယ်ကျွန်တော်ထည့်တာတောင်မှထည့်တဲ့လူတွေနော်ပူထည့်တဲ့လူမရတော့ဖြစ်လေအိုးတော်တော်လေးစိတ်သက်တော့စိတ်သက်ရည်ရထိခိုက်သွားတယ်လေမြန်မာနိုင်ငံမှာလည်းကျွန်တော်မျိုးလင့်ထားတဲ့လူတွေမဲထဲကြတယ်အောင်မြင်ကြတယ်အောင်မြင်ပြီမဲ့အခုလိုအာဏာပြန်သိမ်းပြန်တော့လို့ဖြစ်လဲကျွန်တော်မျောလင့်ခြင်းနေရာမှာဖြစ်လဲရိုက်ချိုးခြင်းခံလိုက်ရတယ်အဲ့ဒါဘယင်မဟုတ်သေးဘူးနော်မြန်မာနိုင်ငံဆိုငါးနှစ်သက်တမ်းပဲရှိတယ်အမေရိကန်မှာဆိုလေးနှစ်သက်တမ်းအဲ့ဒါရဖို့အတွက်ဩဗုတ်တီလည်းအမျိုးမျိုးချကြတယ်သိရင်လည်းဘာမှမတတ်ဘူးကျွန်တော်လက်ရှိသမရကြီးလဲသူသမရရဖို့အတွက်ဆိုရင်နီးပေါင်းစုံတုံးပြီးတော့တကယ်လဲတက်သွားရှာလေးနှစ်အလေးအတွက်နော်သူတို့ရဲ့အမားအယွင်းတစ်ခုခုကြုံလို့ကတော့တွေ့လို့ကတော့ပြန်ခံရမယ့်ဥစ္စာလေးနှစ်ထက်မကခံရမမောရှိကတသက်လုံးအဲ့ဒီအခွင့်ထူအာနာကြီးဘယိယာသူဆက်ခံမဲ့လူဖြစ်ပေမဲ့သူရဲ့မျောလင့်ခြင်းသည်အေကုတုနိုင်ငံမှာမထားဘူး။ယာဇပလင်ပေါ်မထားဘူး။ဘယင်ဖြစ်မဲ့အလားအလာပေါ်မှာသူရဲ့မျောလင့်ခြင်းကိုမထားဘဲနဲ့။အဲ့ဒီအစာခရစ်တော်ကြောင့်ကဲ့ရဲ့ခြင်းဒုက္ခကိုခံရင်တဲ့
ตาอยู่เมียต่อซีสิงผิดดีโลยงจีปิรอตู้เยเมียวเล่นจิงโกพยาสิมาเปทาเดดาจองลงกามาตัดดอทะคินเยชูพยากูไดตัดดอทินชาดงกาเมโนยงจีอาถายะเรมอชีโซราอัจเจ็งจิงกูปิโอเกจันษาแท้มาม้อชีสู่ล่ะเปลี่ยนๆปิ๊ดธรรมติจันแท้มาเปลี่ยนๆจ่อเดธรรมหองแท้มาแล้วตุนามิคณะๆเปลี่ยนจ่อจ่าเดธรรมติมาแล้วเปลี่ยนๆจ่อเดบ้าจอกเลยสุยตุ้ยเหญ่เล่นชินทีเอกุตุနိုင်ငံမှာမကောင်းမထားဘူးเอกุตุရဲ့စီးစိမ်ပေါ်မှာမထားဘူးယာဇပလင်ပေါ်မှာမထားဘူးဘယင်ဖြစ်ဖို့အခွင့်ရေးပေါ်မှာตุ้ยเหญ่เล่นချင်းမထားပဲねသူ့ထားတဲ့เหญ่เล่นချင်းကဖျားပေါ်မှာပဲထားတယ်ထူကဲ့သို့အားတဲ့ခါဘုရားသခင်ကဟေဘရဲခန်းကြီး17ထဲမှာငါသည်မောရှိဘုရားလို့ပြောဖို့လည်းမရှိဘူးလို့ပြောလာဒါကြောင့်ချစ်တော်ဓမ္မမိတ်ဆွေတို့ကျွန်တော်မျှော်လင့်ခြင်းကိုဘုရားပေါ်မှာပဲထားကြရမိလူမိသည့်အခက်ခဲပြတနာရှင်ရဲ့ဒုက္ခအကျက်အတေးကြုံနေပလိစေဘုရားပေါ်မှာထားတတ်ရင်မျှော်လင့်ခြင်းကိုထားတတ်ရင်သူမျိုးလင့်ချင်းကိုဖျားပါဖြစ်ပြောင်းလဲပေးမလဲချစ်ကြောက်ချင်းနဲ့กินတော်မျိုးချင်းဘယ်ရွေးလို့နိုင်တော်မျိုးလင့်ချင်းဘုံအတည်နဲ့ဆိုင်တော်မျိုးလင့်ချင်းအဖြစ်ကျွန်တော်ဘုရားအတ္တကိုပြောင်းပေးပါတယ်ဘယောက်စီတိုင်းဖျားရှင်အောင်ပြေးပါစေ